mai ya bali no samena dia ne nase pakai mai sei bidwa bi sedai bidwa bi sei ka shisen ko sedai ka made sedai ma sei shina sei ma sedai shina sei ma sedai shina riပြောပြီးပြီဆိုတဲ့အခါကျတော့အဲ့ဒီစိတ်စေတသိက်တွေဒီမျိုးမျိုးနဲ့ပြန်ခွဲပြမဲ့အပိုင်းမှာပကိန်းပိုင်းနော်ဒီမျိုးမျိုးနဲ့ပြန်ခွဲပြမှာကပြီးပြီးသားတွေခံဆိုရင်တော့ဝေဒနာအဖြစ်ခွဲတာတွေကပြီးခဲ့ပါပြီအဲဒီမှာမခွဲသေးတာကဟိတ်အနေနဲ့မခွဲသေးဘူးကိစ္စအနေနဲ့မခွဲသေးဘူးဝါရအနေနဲ့မခွဲသေးဘူးအာရမဏအနေနဲ့မခွဲသေးဘူးဝတ္ထုအနေနဲ့မခွဲသေးဘူးဝေဒနာအနေနဲ့ကတော့စိတ်ပိုင်းမှာပါလဲခွဲခဲ့ပြီးသားဟုတ်လားခွဲခဲ့ပြီးသားဆိုတော့ဒီကံလည်းသိမခက်ပါဘူးအဲ့မှာဝိဇ္ဇလို့ပါလဲဆိုတော့ပကိန်းပိုင်းလို့ဘာလို့ခေါ်ရတာလဲပကိန်းနကဆိုတာကယောကျွမ်းနဲ့ယိုကျွမ်းနဲ့ယိုကျွမ်းယောနော၍ခွဲချမ်းစိတ်ပြပြတာဒီဘာလို့ခေါ်လဲဆိုတော့ပကိန်းနော်ပကိန်းနကပကိန်းပိုင်းလို့ပြောတဲ့အခါကျတော့ဦးဇင်းတို့ကပကိန်းပိုင်းမှာဒီကဲစိတ်ရယ်စိတ်သိရယ်ဆိုတော့စိတ်က89ပါအကျေအားဖြင့်ဆိုရင်ဘယ်လောက်ရှိလဲ120ပါ120နဲ့တပါစေတသိက်ကဘယ်နှပါရှိလဲ52ပါ121နဲ့89နဲ့52နဲ့ပေါင်း140ပါအကျဲဆိုရင်120နဲ့ပေါင်း190နဲ့3ဒါပေမဲ့လို့190နဲ့3မရှိပါဘူးနော်190နဲ့3မရှိပါဘူးတဲ့စိတ်ကိုအာယုံကိုသိခြင်းလက္ခဏာအဖြစ်တစ်ခုပဲရမယ်ရှိတဲ့စိတ်က89ပဲရှိ120ပါးပဲရှိအာယုံကိုသိခြင်းလက္ခဏာအဖြစ်ပါလေတစ်မျိုးပဲယူလိုက်တယ်တစ်မျိုးပဲယူလိုက်တဲ့အတွက်ကြောင့်မလို့စိတ်ကတစ်စိတ်ကပါလေတစ်စေတသိက်ကတော့သူ့လက္ခဏာကအသီးသီးရှိတယ်ဗျသူလက္ခဏာအသီးသီးပါတာကအာယုကိုတွေ့သိခြင်းလက္ခဏာဝေဒနာကအာယုကိုဘာလဲခံစားခြင်းလက္ခဏာသူလက္ခဏာကအသီးအသီးရှိတဲ့အခါကျတော့လက္ခဏာကွဲပြားတဲ့အတွက်50နဲ့2မျိုးပြားလို့52မျိုးပဲယူရတယ်။ဒါကြောင့်မလို့စိတ်ကအာယုကိုသိခြင်းလက္ခဏာအဖြစ်တူသောကြောင့်1မျိုးစေတသိက်ကတော့အသီးသီးလက္ခဏာတွေကွဲပြားတဲ့အတွက်အသီးသီး50နဲ့2မျိုးပေါင်းလိုက်တော့53ပါဠိလိုခေါ်တော့နာမတဲ့ပါနဲ့တိပညာတာဗါလဲတိပညာတာတိယသုံးပညာတာ50 3နဲ့50နဲ့ပေါင်း35လည်းဖြစ်တယ်ပါဠိသင်္ချာမှာခုကဏ္ဍရှိရတယ်နော်ပါဠိသင်္ချာမှာခုကဏ္ဍရှိရတယ်အဲ့တော့နန္ဒီပညာကခေါ်တာပေါ့ဗျာပကိန်းပိုင်းမှာတော့အပိုင်း6ပိုင်းနဲ့ခွဲခြားပြပါတယ်တဲ့ဝေဒနာရဲ့ဟိရဲ့ကိစ္စရဲ့ဒွါရရဲ့အာမနာရဲ့ဝိသုရဲ့ဘယ်နှကဏ္ဍလဲဆိုတော့6ကဏ္ဍ6ပိုင်း6ကဏ္ဍနဲ့ခွဲပြပါမယ်အဲ့လို6ပိုင်း6ကဏ္ဍဟောခွဲရတယ်6ပိုင်း6ကဏ္ဍနဲ့ခွဲပြမယ်ဆိုတဲ့နေရာမှာဝေဒနာသင်္ဃဟဟောလေးပဲအဲ့ဒါလေးဝေဒနာသင်္ဃဟဝေဒနာသင်္ဃဟဒီမိတယ်ဝေဒနာသင်္ဃဟဝေဒနာကတော့ခံစားခြင်းဝေဒနာပဲသင်္ဃဟကသင်္ဃဟဆိုတာဘာလဲ
ပေါင်းစုခြင်းစုပေါင်းရည်ရွယ်ခြင်းခြေချုပ်ခြင်းဒီလိုရနော်ဒီညမှာတော့ဘာလဲဆိုတော့ပေါင်းစုရည်ရွယ်ခြင်းနော်ပေါင်းစုရည်ရွယ်ခြင်းကိုဘာလဲသင်္ခါလို့ခေါ်တာပို့ခိုက်ပါအဲ့တော့ဝေဒနာ၏အပြားဖြင့်ဒုဝေဒနာနှင့်ရှင်သောစိတ်စေတသိက်တို့ကိုစုပေါင်းရည်တွဲ၍ပြကြောင်းဖြစ်သောသင်္ခါသည်ဝေဒနာသင်္ခါဝေဒနာသင်္ခါဆိုတာဘယ်လိုပါလဲလို့နော်ဝေဒနာ၏အပြားဖြင့်ဒုဝေဒနာနှင့်ရှင်သောစိတ်စေတသိက်တို့ကိုစုပေါင်းရည်တွဲ၍ပြကြောင်းဖြစ်သောသင်္ခါသည်ဝေဒနာသင်္ခါဝေဒနာသင်္ခါပြီဆိုတော့ဝေဒနာသင်္ခါမှာဦးဇင်းတို့ကဒုက္ခဝေဒနာဘယ်လောက်ရှိတယ်ဒုက္ခဝေဒနာဘယ်လောက်ရှိတယ်ဒေါမနတဝေဒနာဘယ်လောက်ရှိတယ်ဥပေက္ခဝေဒနာဘယ်လောက်ရှိတယ်ဆိုပြီးတော့သူ့အစုနဲ့သူစုပေါင်းပြီးတော့ဒီအတွက်ချင်းကိုပါလေဝေဒနာသင်္ခါလို့အဲ့မှာဝေဒနာမှာတော့ဦးဇင်းတို့ကဝေဒနာကို5မျိုးနည်းရှိတယ်3မျိုးနည်းရှိတယ်2မျိုးနည်းရှိတယ်1မျိုးနည်းရှိတယ်နော်ဝေဒနာကိုခွဲစိတ်မှဆိုလို့ရှိရင်တော့5မျိုးနည်းခွဲတာရှိပါတယ်တဲ့5မျိုးနည်းဆိုရင်သူကဘာအနေနဲ့ခွဲတာလဲဆိုတော့ဣန္ဒရိယဗီဒပေါ့။ဘာမျိုးဒီခွဲတာကိုဘာလို့ခေါ်လဲ။ဣန္ဒရိယဗီဒ။ဣန္ဒရိယဗီဒလို့ခေါ်တာကသူခေါ်ခြင်းလို့ခေါ်တာလားဆိုတော့မဟုတ်ပါဘူးတဲ့။ဦးဇင်းတို့ကအဘိဓမ္မာသမုတ်စည်းပိုင်းမှာဣန္ဒရိ22ပါးရှိပါတယ်။ဣန္ဒရိဘယ်လောက်ရှိလဲ။ဣန္ဒရိ22ပါး။ဣန္ဒရိ22ပါးရှိတဲ့အခါကျတော့အဲ့ဒီမှာဝေဒနာနဲ့ဆိုင်တဲ့ဣန္ဒရိကို5ပါးထုတ်ပြပါတယ်။ဘယ်နှပါးထုတ်ပြလဲ။5ပါးထုတ်ပြတယ်ဆိုတာကဘာဝေဒနာတွေလဲဆိုတော့အဲ့မှာတော့ဦးဇင်းတို့ကဒုက္ခိတရေဒုက္ခိတရေဒေါမနခိတရေဒေါမနခိတရေဥပိခိတရေမလီဣန္ဒြိအစဉ်လေအဲ့ဒါလေဒုက္ခိတရေဒုက္ခိတရေဒေါမနခိတရေဒေါမနခိတရေဣန္ဒြိ22ပါးမှာဝေဒနာနဲ့ဆိုင်တဲ့ဣန္ဒြိကို5ပါးထုတ်ပြပါလေလို့ဒါကြောင့်မလို့5ပါးထုတ်ပြတဲ့အတွက်5ပါးနီးဟာဦးဇင်းတို့အခုထုတ်ပြထားတဲ့5ပါးနီးဟာဣန္ဒြိယဗေဒနီးလို့ခေါ်ပါတယ်။ဘာနီးလို့ခေါ်လဲဣန္ဒြိယဗေဒ။အဲသူကဒီထဲမှာရေးထားလို့ဖတ်လိုက်တာပဲဆိုတာမျိုးမဟုတ်ပါဘူးနော်။ဘယ်ကနေဘယ်လိုထွက်ပေါ်လာတဲ့ဥစ္စာဘယ်ကနေကောင်းလို့ယူထားတဲ့ဥစ္စာဆိုတာကိုတော့ဒါသိရအောင်ဣန္ဒြိမှာဒုက္ခိတရေဒုက္ခိတရေဒေါမနတိန္ဒြိဒေါမနတိန္ဒြိဥပက္ခိတရေလို့ဝေဒနာနဲ့ဆိုင်တဲ့ဣန္ဒြိဘယ်နှပါးထုတ်ပြလဲ5ပါးထုတ်ပြထားတဲ့အတွက်ဝေဒနာ5မျိုးနည်းကဘာနည်းလဲဆိုရင်ဣန္ဒြိယဗေဒနီးအဲ့တော့ဒီမှာပြထားပါလေဗျာတဲ့ဦးဇင်းတို့ဒီမှာကတော့ဘယ်လိုပြထားလဲဆိုတော့ဒုက္ခဝေဒနာဒီနဲ့သဘောနည်းနည်းဆင်ဒေါမနတဝေဒနာတွဲလို့တာဒုက္ခဝေဒနာဒေါမနတဝေဒနာဗါလဲဥပိ္ပခဝေဒနာဟုတ်ပြီလားဒီဘယ်နှပါလဲ5ပါးပြန်ပြောပါအောင်ဘာဝေဒနာလေးဒုက္ခဝေဒနာဒေါမနတဝေဒနာဒုက္ခဝေဒနာဒေါမနတဝေဒနာဥပိ္ပခဝေဒနာဘယ်နှမျိုးပါလဲ5မျိုးဒီဘာနည်းလဲဣန္ဒြိယဗေဒနီးဟော5မျိုးကို3မျိုးကျင်းလိုက်မယ်ဆိုလို့ရှိရင်တဲ့ဒုက္ခနဲ့ဒေါမနတသည်ချမ်းသာကိုခံစားရခြင်းတူလို့ဒုက္ခကကိုယ်ချမ်းသာခြင်းကိုခံစားတာဒေါမနတကစိတ်ချမ်းသာခြင်းကိုခံစားတာချမ်းသာကိုခံစားရခြင်းတူတဲ့အတွက်ကြောင့်မလို့သူတို့နှစ်ခုကိုတစ်ခုတည်းကျင်းလိုက်မယ်တစ်ခုပဲထားမယ်ဆိုရင်ဘယ်လိုလဲဒုက္ခဝေဒနာဘာဝေဒနာလဲဒုက္ခဝေဒနာဒါဒုက္ခကကိုယ်ဆင်းရဲခြင်းဝေဒနာဒေါမနတကစိတ်ဆင်းရဲခြင်းဝေဒနာဆင်းရဲတဲ့ဝေဒနာချင်းတူလို့သူတို့ကဘာလဲဒုက္ခဝေဒနာတစ်မျိုးပဲသတ်မှတ်ပါလေနော်ဘာလဲဒုက္ခဝေဒနာဥပိ္ပခကတော့ဥပိ္ပခပဲရှိတယ်သူကတော့ဘာမှနော်ပေါင်းကြလည်းမရှိဘူးဥပိ္ပခဥပိ္ပခပေါင်းလိုက်တာကဘယ်သူနဲ့ဘယ်သူကိုပေါင်းလဲကာကြီးနဲ့ခါကြီးဒုက္ခနဲ့ဒေါမနတချမ်းသာခြင်းတူတဲ့စိတ်ကိုယ်ချမ်းသာခြင်းနဲ့စိတ်ချမ်းသာခြင်းသူတို့ပေါင်းလိုက်တော့သူရဲ့နာမည်ကဘာဝေယူလဲဒုက္ခဝေဒနာဒုက္ခနဲ့ဒေါမနတကြဒုက္ခကြတော့ကိုယ်ဆင်းရဲမှုဒေါမနတကြတော့စိတ်ဆင်းရဲခြင်းတူတဲ့အတွက်ကြောင့်မလို့တမျိုးပဲယူလိုက်တဲ့ဒုက္ခဝေဒနာဥပိ္ပခကတော့ဥပိ္ပခအဲ့တော့5မျိုးကနေဘယ်လို3မျိုးဖြစ်တယ်လဲဆိုတော့တူရပေါင်းတယ်ပေါ့3မျိုးကနေ5မျိုးဘယ်လိုပြန်ဖြစ်လဲဆိုလို့ရှိရင်တော့ဒ
Tuy cả mà કોઈ chán là gì này, cái chán là quay lại cái cả mà, tuy cả thì đó, tuy cả về là này, còn là về là coi ra là vậy đấy, tuy cả xem về là mà lại về, કોઈ xem này, xem quay về lại về là như quay ra lại cái cả mà, như quay là vậy đấy, tại sao mà luôn, về là tôi nhớ này ngã như cái đề, cái là bộ giờ ra mà, suy yang quay về lại ngã biểu này tôi như cái là rồi là phong về lại, đó là nó, luôn mình biết trên luôn mình, đó là luôn phải sẵn sàng một việc, đó là xin nhớ thì đâu ngờ đâu ngã biểu này tôi như cái là gì rồi, tôi biểu này ngã biểu cái bộ mình thì nó vào là luôn đó, đó là, luôn đó là gì cái đấy, vô thì làm gì đó, đó là đã biên làm cái đó ngã biểu lúc giờ tôi nhớ ngã biểu cái bộ biểu nó mà sẽ quay về ngã biểu thì tôi nhớ cái bộ biểu nó mà sẽ bao giờ đó em mà tu cả về này tôi nói là tu cả coi vào đấy chán nào tôi nói là xây chán nào về nào rồi nằm bên đó rồi tu cả về này đi cai cả Vale? Kaika dukkha. Domnata jara sedatika dukkha. Sedatika dukkha. Itu le koi. Nah, vale? Kaika dukkha ne sedatika dukkha. Boleh ya ya? Pernah ada video tu mau? Kaika kada ne. Vale? Kaika kada. Kada tu kaya boleh tidak boleh. Kada tu vale? Kada, kada ni udah ni lah, kada, kada sudah kaya boleh kada, paling ni mana dia buat apa, kada kaya boleh, kada boleh ni mana sudah boleh. कोई मन में है शेयर और बात कोई ताज़ुरा ने लिया तुझे ताया हम लोग जा सुवाई माले तुझे ना माले ताओ पिन्याई माले तुझे ना ताओ ताज़ी माले कुदाज़ी है ताओ मता ताओ लोग जा माले मता ताओ लोग जा ताया हम लोग Hello guys, Luya Siwai Malay, Mandadao, Pinyai Malay Malay, Mandadao, Sekolong mana? Pinyai Siwai Luyi mana? Jadukan negara Yasi, Sekolong Mandadao lo, Mandadao lo ini, Tare Siro Mayang, Nau Sunjaro, Tare Si Jaro, Tare Jaro Bagai Jaro, Mandai ini Jaro. Tare si umya mana mana, matare si juga jauh jauh luar radio. Tapi ni loga mah, juda mau ya, nah, kuduri tahu, mana ada balik, juda, nah, kuduri mana tahu juda ni, kuduri ya taya ni lo, mana dia lepas dua, kau no mata we, pelai, kudu khana yi phit ba no kudu ri taya ha kudu khana ne kudu khana pyaung yare so de kha ja do no la kudu khana yi so daဦးဇင်းတို့အရင်ပြောမှုတယ်သောကဝစီကိုနဲ့နိုင်ကုသိုလ်ခန္ဓာကိုဘာနဲ့နိုင်သောကဝစီကိုနိုင်တယ်သောကဝစီကိုကပြည့်တဲ့ကြောင်းနဲ့ရေကန်နဲ့ကွဲသွားပြီမဲ့လို့ဦးချမ်းကွဲနေတာမြုပ်သွားတယ်သောကစီကပဲတက်လာအပေါ်တက်လာတယ်အဲ့လိုပဲတတ္တဝါတွေကတည်ခြင်းတဲ့နေရာမှာတည်ပါစေတဲ့ကုသိုလ်ခန္ဓာတော့သောကစီကဲ့သို့ပဲတက်တယ်အပေါ်ပဲတက်ဦးချမ်းကွဲတဲ့ခန္ဓာကတော့ပြုတ်ခြင်းတဲ့နေရာပြုတ်မိရှုခြင်းတဲ့နေရာမိရှုဘယ်လိုပဲလုပ်လို့တော့အဲ့ဒါနိဗ္ဗာန်မရသေးဘူးဆိုရင်တော့ဘဝရွှေ့ပြောင်းအောင်လို့ဆိုရင်တော့မြင့်ရမြတ်ရအထက်တန်းကြရဘဝလိုပဲပြောင်းနေအဲ့တော့ကုသိုလ်ကြီးတော့မသာသာအောင်လုပ်ပါဗျာနော်ကုသိုလ်ခန္ဓာဖြစ်အောင်လေအဲ့တော့ဒီမဲ့သာ
ဩဟာရကြီးမျိုးမျိုးရှိတာပါကာယိကတာဒကိုယ်နဲ့ဆက်ရှင်သောတာယာဝေစေတသိကမနတိကတာဒစိတ်နဲ့ဆိုင်သောတာယာဝေစိတ်နဲ့ဆိုင်သောတာယာဝေကသောမနတဝေဒနာကာယိကတာဒကိုယ်ခန္ဓာနဲ့ဆက်တဲ့တာယာဝေကဒုက္ခဝေဒနာနော်အဲ့ဒါတွေကဘောဟာရပြောင်းလိုက်လို့ဘာတွေမှမသိဘူးလို့နော်ဘာတွေဖြစ်ကုန်လဲလို့မအောင်နေတယ်တူတူပဲနေပြီနော်ကဲအဲ့တော့ချုပ်ကတော့5မျိုးကနေဘယ်နှမျိုးပေါင်းလိုက်ပြီ3မျိုးပါဗျာနောက်တစ်ခါ3မျိုးကနေ2မျိုးပေါင်းပါလေ3မျိုးကနေပါလေ2မျိုးပေါင်း3မျိုးကနေ2မျိုးပေါင်းတဲ့နေရာမှာတော့ဦးဇင်းတို့ကဥပိ္ပခာဒီတဲ့ဒုက္ခနဲ့ဆိုင်တဲ့ဥပိ္ပခာလည်းရှိတယ်ဒုက္ခနဲ့ဆိုင်တဲ့ဥပိ္ပခာလည်းရှိတယ်ဦးဇင်းတို့ကဘာလဲဆိုတော့ချမ်းသာစင်ရဲ့ဘယ်ဘဲမှမကြဘဲနဲ့ပါလေအလေလက်သဘောနဲ့ပါလေနေနိုင်တာချမ်းသာလို့လည်းမြောင်းကြွကြွမဖြစ်ဘူးစင်ရဲ့လို့လည်းပဲဘုံဘုံလေးကြမဖြစ်ဘူးเนาะလားဘုံကြမဖြစ်ဘူးအလေလက်သဘောနဲ့နေနိုင်တာကိုဦးဇင်းတို့ဘာခေါ်လဲဥပိ္ပခာဒုက္ခစင်ရဲ့ပေါ်မှာလဲဥပိ္ပခာသဘောနဲ့နေနိုင်တယ်ဒုက္ခသဘောမှာလဲဥပိ္ပခာသဘောနဲ့နေနိုင်တယ်ဒုက္ခသဘောနေနိုင်တာဆိုတာဒုက္ခတွေကြုံရင်တော့လဲမြောက်ကြွနော်ဒါဒုက္ခတွေနဲ့ကြုံတော့လည်းပဲဘုံဘုံလေးကြဒီလိုမဖြစ်ဘူးတဲ့ဥပိ္ပခာနဲ့ပုံမှန်အဲ့လိုနေနိုင်ဖို့လိုရလားအချက်ခံနေပြီဗုဒ္ဓတလောကဓမ္မိစိတ်ကြတဲ့အာသောတာဝိရယတိမာဧကံလာဘောနာယတယေဘုရားဗုဒ္ဓတပါလဲလောကဓမ္မိလောကတရားနဲ့ဗုဒ္ဓတသေသောသူအားနတ်ကံပတိပါလဲမတုံတော့မတုံမလို့နေနိုင်တယ်ဆိုတာဘာသဘောပဲဒုက္ခသဘောလေးနဲ့နေနိုင်တာလောကကြီးမှာအဲ့ဒါအရေးကြီးဆုံးပဲဒီဥပိ္ပခာနော်အဲ့ဒါဒုရိယလို့မဟုတ်ဘူးတကားတဲ့ဒုက္ခနဲ့ကြုံရင်ဒုက္ခနဲ့ကြုံလို့နော်အဲ့ဒါဒုက္ခနဲ့ကြုံလို့အဲ့ဒါမတ္တမတာခန္ဓာဒုက္ခနဲ့ကြုံမြန်တယ်ဒုက္ခတွေနဲ့ပါလဲဒုက္ခတွေနဲ့နော်လားတမြောင်းမြောက်တဲ့ကြွားကြွားနဲ့နော်လားတလွားလွားနဲ့ဖြစ်နေတာပေါ့ဗျာအဲ့လိုတွေမဖြစ်ဘဲနဲ့ဒီနေနေအေးစစ်စစ်နေတတ်တယ်ဆိုတာကဘာနဲ့နေတတ်တာလဲဥပိ္ပခာနဲ့နေတတ်တာဒီမဆိုင်တာမဟုတ်ဥပိ္ပခာလေဥပိ္ပခာကသူများတွေကဒီမဆိုင်တာလို့ထင်နေနော်ဥပိ္ပခာဆိုတာဒီမဆိုင်တာမဟုတ်ဘူးဂယုဆိုင်လုံးလုံးမှာတီတီငြိမ်ငြိမ်နေတတ်တာနော်ဒီဆိုင်လုံးလုံးမှာတတိလုံးမဟုတ်တိလုံးလုံးမှာအေးစစ်စစ်နေရတာနားတာပဲအဲ့တော့ဒုက္ခနဲ့ဆိုင်တဲ့ဥပိ္ပခာကိုဒုက္ခတွေကိုထည့်လိုက်များလို့လေးနဲ့ထည့်လိုက်တော့ဒုက္ခနဲ့ဆိုင်တဲ့ဥပိ္ပခာကိုလည်းပဲဒုက္ခဝေဒနာတွေကိုထည့်လိုက်အများရှိနေထည့်လိုက်ပြီဥပိ္ပခာနေပြီနော်သွားထည့်လိုက်တော့ဘူးကြောက်တော့ဥပိ္ပခာကြောက်တော့သူဆိုင်ရာတွေကိုသွားထည့်လိုက်ပြီနော်အဲ့တော့ဘယ်လိုနဲ့ဘယ်လိုပဲကြာအဲ့မှာသုံးပါးနေနှစ်ပါးပြည့်ပုံရေးပြသမှဆိုရင်လည်းမရေးတော့ဘူး။ရေးရပါတယ်။ဒါလေးကြည့်ပြီးလို့။နောက်ကိုရီးယားနေစကလုံးအတိအကျရမှာမဟုတ်ဘူး။ဒုက္ခနဲ့ဆိုင်သောဥပိ္ပခာဝေဒနာကိုဒုက္ခရဲ့သို့တွင်ဒုက္ခနဲ့ဆိုင်သောဥပိ္ပခာကိုဒုက္ခဝေဒနာရဲ့တွင်လာဒါဆိုဝေဒနာဘယ်နှပါးရလဲ။နှစ်ပါးပါ။ဒုက္ခနဲ့ဒုက္ခလောကမှာဒီမျိုးပဲရှိတယ်။ဟောနှစ်မျိုးမှလည်းပဲဒုက္ခဒီတစ်ချိန်မှာတော့ဝိပရိနာမပေါက်ပြန်ပြောင်းလဲတတ်တဲ့သဘောကြောင့်ပေါက်ပြန်ပြောင်းလဲပျက်စီးသွားခဲ့ရင်ဒုက္ခလည်းပဲဘယ်လဲရောက်ဒုက္ခပဲဒုက္ခလည်းမြဲတည်တာမှမဟုတ်တာနော်မြဲတည်တာမဟုတ်တဲ့အတွက်ဒုက္ခလည်းပဲပေါက်ပြန်ပြောင်းလဲသွားရင်ဒုက္ခတစ်ဖြစ်လေဖြစ်သွားတာပဲဒုက္ခတစ်ဖြစ်လေဒုက္ခဖြစ်သွားတာဒုက္ခတစ်ဖြစ်လေရောက်ပါလေဟုတ်ပါဘူးပေါက်ပြန်ပြောင်းလဲတာပါနော်အဲ့တော့နောက်ပြဆုံးတော့ဘာပဲကြဒုက္ခတော့ဒုက္ခလို့သူပြောကြမရှိတော့ဘူးနော်အဲ့တော့နောက်ဆုံးတော့ဘာပဲကြလောကကြီးဒုက္ခပဲဒုက္ခပဲတရားမြတ်စွာဘုရားသစ္စာလေးပါးမှာလည်းဒုက္ခသစ္စာအရင်ဟောတာပြဒုက္ခသစ္စာအရင်ဟောတာဒုက္ခသစ္စာလို့မြင်ကြဘူးလားမကြားပါဘူးနော်အဲ့ဒါဘယ်ဘုရားများဟောလဲသစ္စာလေဗျာဒုက္ခသစ္စာပဲထည့်တာ
dukkha thissa jara mashiu naw bhaya pho yin no nga naw bhaya piya nga jin jam mi nga ja lo shin no dukkha thissa de ba ba de bi thissa 5 ပါး ho mahi bane le hả shi bhaya ro ne atu soda tattha katta tattha là thu shi bhaya ro ne atu katta la jin kaung taung ni do yat sa sodaအဲ့ဒါရှိဘုရားကခန္ဓာ 5 ပါးဟောသွားတယ်နောက်ဘုရားက 4 ပါးပဲဟောတယ်လို့ဒီလိုမရှိဘူးနော်ခန္ဓာကဗါလဲ 5 ပါးအရင်ဘုရားကခန္ဓာ 5 ပါးပဲဟောတယ်နောက်ဘုရားကျမှ 6 ပါးဟောတယ်တပါးပူဟောတတ်လာတယ်ဒီလိုရှိလားရှိပါဘူးနောက်ဘုရားကပူမြင်တယ်လို့ဒီလိုမရှိဘူးတဲ့သဗ္ဗညုတဉာဏ်ဆိုတာအတူတူကြီးတယ်နော်ဘယ်ဘုရားရဲ့သဗ္ဗညုတဉာဏ်ကပူမြင်တယ်ဘယ်ဘုရားရဲ့သဗ္ဗညုတဉာဏ်ပူပြီးတော့အမြင်အားနည်းတယ်လို့ပါလဲမရှိပါဘူးခုနလိုလဲမျိုးမျိုးတွေဟောတာမရှိအရင်ဘုရားလက်ထက်ကတော့ကွာမဂ္ဂင်ကို10 ပါးဟောတာပေါ့နောက်ဘုရားလက်ထက်ကျတော့မဂ္ဂင်ကိုပါလဲ10 ပါးဟောလိုက်မယ်လို့ဒီလိုရှိမှာရှိပါဗျာအဲ့ဒါအကုန်တူကြီးပဲအဲ့တော့ဒုက္ခလည်းဖောက်ပြန်ပြောင်းလဲခြင်းကြောင့်ဘယ်ထက်ဝင်သွားလဲဒုက္ခလည်းဝင်သွားတဲ့ကြောင့်ဘုရားနောက်ဆုံးဝေဒနာဘယ်လောက်ပဲရှိလဲနောက်ဝေဒနာပါလဲတစ်ပါးပဲကျန်တာအဲ့တော့ဝေဒနာတစ်ပါးနဲ့ 2 ပါးဖြစ်ဖို့တစ်ပါးကနေ 2 ပါးဖြစ်ဖို့လောကကြီးမှာဒုက္ခကြီးပဲရှိတာမဟုတ်ပါဘူးတဲ့ဒုက္ခလည်းပဲပါလဲရှိပါသေးတယ်တဲ့နားလည်းရမလို့ဒီနောက်နှမျိုးခွဲရင်တော့ပါလဲဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာနား2 ပါးနဲ့ 3 ပါးဖြစ်ဖို့ဒုက္ခဝေဒနာလည်းပါတယ်ဥပိ္ပခာကိုသတ္တောဒုက္ခဝေဒနာလည်းပါတယ်ဥပိ္ပခာကိုသတ္တလိုက်ရင်ဥပိ္ပခာဝေဒနာကြီးသပေါ်လာတဲ့အတွက်ဒုက္ခနဲ့ဒုက္ခအိပါကိုသုံးမျိုးနေ5မျိုးဖြစ်ဖို့ဟုတ်ပြီဗျာဒါလေးရပါနော်ခွဲပုံလေး5ရဲ့3ရဲ့7ရဲ့8ရဲ့နောက်ခွဲပုံလေးမှတ်ထားမယ်ဟုတ်ပြီပေါင်းပုံခွဲပုံပေါ့နော်အဲ့ဒါကစာမျက်နှာ121ပါလေစာမျက်နှာ120နဲ့ပါလေ1အဲ့မှာခုနဦးဇင်းတို့မပြီးသေးတာပါလဲဆိုတော့ဥပိ္ပခာပါလေဥပိ္ပခာဒုက္ခတော့ဟာကိုကာယကဒုက္ခစေတသိကဒုက္ခနှမျိုးရှိတယ်ဥပိ္ပခာကြတော့လေကာယကဥပိ္ပခာစေတသိကဥပိ္ပခာလို့ဒီလိုမရှိဘူးလားနော်ဒီလိုမရှိဘူးလားမရှိပါဘူးမလေးမရှိပါဘူးတဲ့စာမျက်နှာ120မှာဘယ်လိုရေးထားလဲဆိုတော့ဥပိ္ပခာကပြားမရှိဒုက္ခဒီကိုယ်စိတ်နှပါးကိုချီးကျွားပြီးချမ်းသာခြင်းကိုကြည်ခြင်း2 ပါးဒုက္ခဒီလည်းကိုယ်စိတ်နှပါးကိုမြင်တဲ့နှိမ့်တဲ့ကိုယ်ကိုကြည်ခြင်း2 ပါးဤဒုက္ခကိုစိတ်နှပါးကိုပါမြင်တဲ့စိတ်နှပါးကိုစိတ်နှပါးကိုချီးကျွားမြင်စေခြင်းကိုမမြင်တတ်အလေလက်တော်နှလုံးသွင်းခြင်းသာဖြစ်ပြီးကာယကတော်မရှိအနာဂတ်စိတ်တော်မျိုးသာရှိပြီးဥပ္ပါဒအပြာမရှိမျိုးရင်းသာဖြစ်သည်ဒါတော့ဗာလဲဆိုတော့ဒီမျိုးလေးဖြစ်ပေါ်နော်အမှန်ပါဦးဇင်းတော်ဝေဒနာတွေရဲ့သဘောမျိုးမျိုးလက္ခဏာတွေကိုလည်းပြောပြတယ်ဒါလေးကတော့ဖတ်ကြည့်ပြီးပါပြီဒုက္ခဝေဒနာဘာဖြစ်တဲ့လဲတို့ရှိရတော့အဲ့ဘာယူကိုခန္ဓာဒုက္ခကိုကြီးလေကိုနဲ့ခန္ဓာဘောနသောဝေဒနာဘောနသောဝေဒနာ
သူငကိုတဲ့ဟိုဟာအိဋ္ဌာယုံဖြစ်တာနဲ့ကိုကကြံစားပြီးတော့ဗါလဲအိဋ္ဌာယုံလုပ်တာမိမိကကြံစားပြီးဗါလဲအိဋ္ဌာယုံကိုလုပ်တာတကယ်တော့အိဋ္ဌာယုံမဟုတ်ဘူးလေနော်အဲ့ဒါဘာကိုပြောမလဲသူသဘောအပြင်အိဋ္ဌာယုံဖြစ်တယ်သဘောအပြင်အိဋ္ဌာယုံဖြစ်တယ်သူငကိုတဲ့ဟိုကဗါလဲအိဋ္ဌာကောင်းတဲ့အားအိဋ္ဌာယုံမဟုတ်ဘူးလေအိဋ္ဌာယုံမှာကိုကအိဋ္ဌာယုံလို့ဗါလဲကြံစားတာဟမ်ကိုကြိုက်တာအဲ့ဒါကြံစားတာလေဘယ်လိုကြံစားဟမ်ဒူရင်ဒီဟာဒူရင်ဒီကတကယ်အိဋ္ဌာယုံပါဗျဟမ်မကြိုက်တဲ့သူကဘယ်နဲ့လဲနော်ဒီရက်တကယ်အိဋ္ဌာယုံပြီးပါနော်ဒီပါနင်းတိုင်းနဲ့တည်းကအကောင်တွေဘူးလို့ကြိုက်တာနင်းသားနဲ့ဒီကသူတို့တို့အိဋ္ဌာယုံအိဋ္ဌာယုံသူတို့လည်းအိဋ္ဌာယုံပြီးဟုတ်တယ်လူတွေကလည်းအိဋ္ဌာယုံကိုကြိုက်တာအိဋ္ဌာယုံကြိုက်တာအိဋ္ဌာယုံကြိုက်တာမပြီးကြိုက်တာကအိဋ္ဌာယုံနေတယ်မပြီးရအိဋ္ဌာယုံလားအိဋ္ဌာယုံကျန်စာရတာဒီလိုပြီးခဲ့တယ်ဟောတာတောင်းချက်တယ်တော့မြတ်စွာဘုရားဟောတဲ့ဥစ္စာကိုပြောမယ်တဲ့မြတ်စွာဘုရားကပါလဲဆိုတော့စက္ခုကိုမူရင်းနဲ့နိုင်တယ်မနေ့ကတရားဟောမှာမနေ့ကတွေ့ဟဲ့လားတော့ဒီစက္ခုကိုပါလဲနိုင်တယ်မူရင်းနဲ့နားကြတော့အတန်ကြတော့ပါလေနားကြတော့ဒီကြောင်းနဲ့ဟုတ်လားတော့ပါတယ်ဒီကြောင်းမျက်စိကမွေနားမိကြောင်းဒီပါလေဘိုးကြီးတော်မှရောင်သွားပြီခွေးလည်းပါတယ်ရောတယ်တော့ခုစက္ခုရဲ့သောတာရဲ့ကာဏကြတော့ငှက်ကပါလဲဆိုတော့အသိရှိတဲ့အပြင်နေဒီခါလည်းပြောလိုက်ပါတော့မြေခွေးမွေရပါလဲဆိုရှုပ်တဲ့နေရာကိုကြိုက်အမိုက်ပုံကြီးစစ်တုံးကြီးဟာနော်အဲ့ဒါရှုပ်တဲ့နေရာဆိုရင်သူကပုံမွေရတာရှုပ်တဲ့နေရာကိုကြိုက်ရှုပ်တဲ့နေရာတို့မိချောင်းကြတော့ရေနဲ့ထဲမှာရေထဲမှာနေပြီးငြိမ်နေလို့အမလီကိုကြိုက်တဲ့တချင်းလေးများနားထောင်နေရရင်ခဏထက်ကျုပ်ပြီးတော့နားထောင်လို့နော်ဒီကြောင့်ငြိမ်ပြီးတော့နားလေးနားထောင်ညက်ကတော့ဗာလေအသိရှိတဲ့အပြင်နော်ဒီလိုလိုက်ပြီးတော့အနက်ခံနာရှာနာဘယ်နှခုပြီးသားလဲမွေရဒီကြောင့်ငဲ့သကုသောတာကာဏဇိမ့်ဝရှာကြတော့မှရှာကစားတာအိမ်ခွေးနဲ့တိုင်းတယ်ဆိုတာအိမ်ခွေးကဒါပါတော့ဒီကိုကြောင့်သားနေတယ်ဒီကိုကြောင့်ကအသားကြီးပါရင်ချက်ပြုတ်မှဥစ္စာတွေကိုပြီးတော့ဟိုလေတချို့ထည့်ချက်ဖို့မကောင်းတဲ့ဥစ္စာတွေပါရင်ကျတော့လွတ်လိုက်ရင်ဘယ်သူကစားအိမ်ခွေးကစားတယ်သူကစောင့်နေတာပဲအနားမှာပြစ်လိုက်တဲ့ဥစ္စာတော့သူကပါလေအကုန်စားပါတယ်နောက်တစ်ခါလေးခုပြောရည်ချိန်သွားနောက်တစ်ခါပါလေကာယကြတဲ့ခါကျတော့ဘုရားပါယုနော်ဗါလဲဘုရားပါယုကျတော့ဘယ်သူကခံတော့တောခွေးဆိုတာကတောထဲမှာနေတဲ့ပုဒ်တန်ကဒီဒီကောင်တွေကိုညဘက်ကျတော့ငါပေါ်သားတယ်တောခွေးဆိုတာဗါလဲခွေးအားတွေသူပေါ်ခေါ်ရတော့ခွေးအားသူကတောထဲမှာနေတယ်ညဘက်ကျတော့ဒီကင်းကလူတွေကလာပြီးတော့ပြုတ်ထားတဲ့လူတွေကောင်းတွေကိုညကြတော့လူတွေကပေါ်သားအဲ့ဒီအပုတ်ကောင်တွေကိုပေါ်သားတာဘယ်လိုလဲတဲ့တော
တော့ဝိသုတဲ့ခါကျတော့ဦးဇင်းတို့ကဘာအာယုံလေးဘုဒ္ဓဘာယုံလေးဘုဒ္ဓဘာယုံဆိုတော့ဘာပတာရလဲကာယပတာရကာယပတာရကာယသွားရဦးဇင်းတို့မှလည်းမျက်စိကဘာလဲငွေနားကဘာလဲနောက်အကြည့်ကြောင့်နောက်တော့ဘာလဲအာနာကနန္ဒီကံကံကလည်းလိုက်ရစားနော်သေဝအိမ်ဝေးလည်းဦးဇင်းတို့ကကြည့်လားရှားကြည့်တော့ဗါလဲအိမ်ဝေးကြည့်ဒီကြောင်ရောကြည့်လားကြည့်ပါတယ်ညက်ရောကြည့်လားကြည့်ပါတယ်ဝေရောကြည့်လားကြည့်ပါတယ်နောက်ဆုံးဘုဒ္ဓဘာယုံကြတော့ဗါလဲဆိုတော့တောဝေးဆိုတော့ဦးဇင်းတို့ကာယပဇာနာဘာပဇာနာလဲကာယပဇာနာတောဝေးကတော့ဘာကိုကြိုက်လဲဘုရားဝန်ကြိုက်တယ်ကာယပဇာနာအဲ့တော့ဦးဇင်းတို့ကဗါလဲဆိုတော့တောဝေးရှိနေလားမရှိနေလားရှိပါတယ်တောဝေးရှိတော့ဘာကိုကြိုက်ဘုရားဝန်ကြိုက်အတူတူနေကြတယ်ဆိုတာဘာအကောင်ကိုကြိုက်ဘုရားဝန်ကြိုက်အဲ့ဒါဆိုတော့ဘုရားဝန်ကြိုက်တဲ့ခါကျတော့အိဋ္ဌာယုံလားဒိဋ္ဌာယုံလားဘာလဲဘုရားဝန်အားဆိုမှလေဒိဋ္ဌာယုံဒါပေမဲ့ဒီကဘယ်လိုထင်လဲအဲ့ဒါကျန်စားရတာပဲဗျာဟုတ်ရဲ့လားဟုတ်ပါဘူးဘာကိုကျန်စားရတာကိုကျန်စားရမှန်းသိရလားသိပါဘူးအဲကျန်စားရတာမဟုတ်ပါဘူးသူတို့ကတော့အစ်စ်မှန်ပါလို့ဒီလိုပြောမလားပြောပါဘူးအဲ့ဒါအဲ့ဒီနဲ့သိကြည့်ရင်တော့ဦးဇင်းတို့ဘာလဲပုတ်ကောင်ကြိုက်တယ်ဘာကိုကြိုက်လဲပုတ်ကောင်ကြိုက်တာမှဘုကြောင့်ဘုကောင်ဘာလို့ဖြစ်နေလဲအိဋ္ဌာယုံလို့ဖြစ်နေတာဘာနဲ့ညာလဲအိဋ္ဌာယုံလို့ဖြစ်နေတယ်တကယ်စစ်မှန်ကဘာလဲအနိဋ္ဌာဘုကောင်ပါဖြစ်တာအဲ့ဒါလည်းပဲကြံစထားတာပဲဘာလို့ထားတာလဲကြံစထားတာတတ္တဝါကြီးနော်သောတာဝိညာဉ်သဘောချင်းကောင်ကြံစထားတယ်ဟောအိဋ္ဌာယုံကိုဘာလဲခံစားခြင်းဒုက္ခဝေဒနာတစ်ခေါက်ဖတ်လိုက်ကြည့်ပါလူရှိရတော့သတ္တဝါယုံကိုခံစားခြင်းလည်းသောနတဝေဒနာဘောအာရေအောင်သစ္စာသောအဖြစ်တော်အိဋ္ဌာယုံကိုခံစားခြင်းလက္ခဏာအမှန်လည်းအိဋ္ဌာယုံနော်ဒါကြရတော့ဦးဇင်းတို့ကအိဋ္ဌာယုံအစစ်မဟုတ်ဘူးဗျာအိဋ္ဌာယုံအစစ်မဟုတ်ပဲနဲ့ကိုကအိဋ္ဌာယုံလို့ထင်တာနော်အိဋ္ဌာယုံလို့ထင်တာတော့ပြန်ပါတော့ဒါကြလည်းပဲဦးဇင်းတို့ကပါလဲဆိုတော့တစ်ခါလေးကြဟုတ်တယ်ဗျာလူတယောက်ကိုသူ့ပင်ကိုစိတ်ထဲမှာတစ်မျိုးဒါပေမဲ့ကိုကသွားထင်နေတာပါလေတစ်မျိုးအဲ့လိုသွားထင်နေလို့ရှိရင်ကိုကမကောင်းတဲ့အနိစ္စယုံကြည်သွားထင်ရင်အဲ့ဒါကိုကြံစားတာသူ့ရဲ့သဘောအမှန်ကဒီလိုမဟုတ်ဘူးနားတော့တခါကျတော့ဥပမာပြောရင်ပေါ့ဗျာဦးဇင်းတို့ဗာလဲဆိုတော့တခါကျတော့ဦးဇင်းတို့ဘုန်းကြီးကျောင်းတွေမှာတော့ဘုန်းကြီးဆိုတာသံဃာကြီးအများကြီးသူ့နေကြဒီကျောင်းမှာ200တော့300တို့လူကျောင်းတဲ့လူသူများတဲ့ကျောင်းတွေဆိုလေတစ်ဆောင်ထဲမှာအပါ20အစိတ်30တော့ဒီလိုနေရအဲ့တော့ဖြတ်တစ်ချက်ပဲရတတ်လို့မနာအဲ့လိုနေရတဲ့အခါမှာတခါကျတော့တဘာမှနေပြီးတော့ဟိုလိုအပေါက်ကြီးကိုဘုံတုပ်ပိတ်သွားတဲ့ဥစ္စာကိုဒီတည်းကကျန်တဲ့လူကသူကတော့သူ့လူဘာညာဖို့နော်သွားရင်လာရင်လည်းအမှတ်တမဲ့ပိတ်ကြီးကြလည်းဖြစ်သွားမယ်ဒီလိုဒါတကားကြီးကိုဘုံတုပ်ပိတ်လိုက်ကြဒီထဲကနေလည်းဆိုငါရွေ့တာလားဆိုပြီးတော့ကိုကဘာလို့သွားတယ်ကျန်စားပြီးတော့ဒီလိုသွားတယ်သူကတော့မဟုတ်ချဘူးထားပါတော့နော်သူကနေလို့ဒါပေမဲ့ထင်တဲ့လူကဘာထင်သွားလဲကျန်စားတယ်ငါ့ဟိုပါလေရွေ့သွားပြီးတော့ဒီလိုလုပ်သွားတာဓာကြီးဘုံကိုပြိတ်သွားတယ်နော်အဲ့လိုဖြစ်ပြီးတော့သူ့မှာဘာဖြစ်လဲဒေါမနတာဖြစ်တယ်တကယ်တော့ဟိုကသူ့ကိုအဲ့လိုလုပ်တာဟုတ်ပါဘူးမဟုတ်ဘဲနဲ့ဆိုရင်ဒီလိုမဟုတ်တဲ့အနိဋ္ဌာယုံအစ်မဟုတ်တာဒီမှာလည်းပဲဦးဇင်းတို့ကဒေါသဖြစ်ရလားမဖြစ်ရဘူးအဲ့ဒါဘာလို့ဖြစ်ကြံစားပြီနော်ကြံစားပြီးဖြစ်တဲ့သဘောလေးပေါ့အဲဒီကျိုးကလည်းအဲ့လိုကြံစားပြီးတော့ငါ့တော့မကောင်းကြံတော့လေဆိုတော့ငါတော့ဘယ်လိုလေးပြလောက်သေးဆိုတော့ကြံစားပြီးတော့ဒေါမနတာဖြစ်တယ်တကယ်တော့လည်းဟိုဘက်ကပါလေမဟုတ်ပြီးတာလည်းမပြီးဘူးပေါ့နော်ဒီလိုသဘောဆောင်အဲ့ဒါဆိုရင်လည်းကြံစားတဲ့သဘောရောက်သွားတာပေါ့ဗျာနောက်ကဥပ္ပက္ခဝေဒနာဖတ်ကြည့်အောင်မေလလောင်းသောအာယုဧကအနိစ္စတာယုလေလံလောင်းသောအာယုအနိစ္စမြစ္စတာယုကိုခံစားခြင်းလက္
उपका है वो मतलब कौन सी है तो दुखा दुखा ले मो दुखा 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 ले मो तो खंडा हो दुखा दुखा ले नहीं नहीं उपका नो ऐसा उसे लोग वेदना नबाजुरा पावावी या नशे तो उनसे बाजुरा पावावी मामा उसे जो नाटक करना बार में हिटू देगा बारे हिटू देगा जारो दुआरो हिटू देगा जो एक चौबा हो गया ना बतारिया थी के भी भाभी एक चौबा बारी ले दिया बाने दूल्हे लुटाई डाले ये बाले ये नाम ये तो बहुत सुंदर का पेंसी कहीं के वीडियो भी तीजा नहीं आऊँ दुआ लोग भी लेते हो ये नाम ये बताओ ना ये पेंसी कहीं के वीडियो भी दिवा मारे दियो रे जाजा पलो ये नाम ये ने नहीं ने सुरा ये नाम ये आकाउं ये पेंसी कहीं के वीडियो भी आकाउं ने ये नाम ये आकाउं ये पेंसी कहीं के वीडियो भी आकाउं बाबू रे जाजा पलो नहीं दिवा बाले सुरा नहीं ने सही ने सही युक्ति को आकाउं तीजा आउ top bank खाई जा जी वो बालो बाले सुरा वीडियो बाले वीडियो है ये वीडियो बावा लिया बाले है ये ऐसा वीडियो बावा लिया ऐसा ना तिम्मे यहाँ बाले तिम्मे ने ना तिम्मे यहाँ बाले तो पेंसी कहीं के दिए दी आकाम दुआ लोग भी ले तिम्मे का ले तिम्मे आप आकाम ये पेंसी कहीं के दिए ले मंगाओ राजी भी बाले तो वीडियो बावा है ये वीडियो कॉल समय ना दिया न समय तो वीडियो देंगा मा और बात है सूर्य बाई फजिया बगली से कहीं ये थी कौन सा खन की जाती तो ये नहीं होता अरे कौन सा खन की जाती तो ये नहीं होता तो फिर हम लोग डालो को ना कि बीजा तो माँ वाले खन की जा ना तीजा जी तो ये नहीं होता जाओ ना तो हे ना हे ama dai beli baji na duan du di dalam ya Allah yang itu pilih agam dulu orang ada mau orang hari dia di jiwa di dia hari ni saya yuk nanti ya jadi dia jiwa ini kita bayi na hari dia di jiwa kita na mama neneli oh bah neneli dai beli mau ni dah di bali sih ha dai malah आही से का बला जी रही पाई से का आई से का सब न तसे बाव पहला ये से गुवारे मां को नजर बाई अरे बाजी ले ता ना दाई से एरो आई से बाजू रा बारी ले ऐसा का तू मेरा ली बियो मेरा ली बियो रहा है मैं जा रहा है तो बियो ना पिंसा हुई बियो वाले पिंसा हुई जैसे तबले सारे अवैसा आवाज़ आ गई है हाथी के ऊपर हाँ चलो जोरा हो गया ऐसे के बाप में
Era le estoy yo la yoga. Vivida venía para el presidente. También ya para el presidente. También era nada. También hati yoga. Aduh le yoga sih. Nahi sih kak kena seni raji. Ahi sih kak boleh sesuai. Dah bahaya sih dah. Dah bahaya sih dah. Oh, nambah sih dah sih dia. Seni nambah apa ni? Kama tahu nanya Loba musik Shiva Nawi biu Ada hing namanya sih nah. Loba musik Shiva ka loba hing ne moa. Loba musik namanya moa. Nhà nào mới biết gì là ba mà cho nó. Anh là hay năm ba này xin là bao lâu gì đấy? Xin đấy năm ba. Tô ma này xin là cho nó. Đấy là cái năm ba. Nhà nào ta biết gì? Đấy có bao nhiêu người? Đấy có bao nhiêu người? Đấy có bao nhiêu người? Bao nó? Đó là một cái bảo nó. Đó là ai sinh ra lâu là sẽ ai cho là những cái gì đó mò đi nữa này nè. Ý cái ai sinh ra mình làm ba đấy. Ba đi lấy. Ý sinh mình làm ba gì đấy? Chú đi lấy. Dia se leza kena bashi badi, leza kena bahu doga. Pom dia lagi, ham aku lalu lagi, tuan nama, leza kena. Darah tiga bi, nah, ada hidu tinggal hidu dia ini, bukan apa. Pertama lah hidu kesilu mendengar lagi. Niara kajar hidu kesima, bukan apa. Hidu kesima, kesi kesi bukan, kesi ka jauh, curiya, nah kesi ada di gedung sih dah, dah, bukan tu, karena kesi ada di dalam TV itu dah di diali ya TV dah bah, jauh kesi ya balik lagi, hidu kesi ya jauh kesi ya, Coba bisi dia tu di dah bisi dia. Bau jadi gilai. Dari. Saya juga jalan ni juga. Đây, đã con này chưa đó là, là, nó vào nó, cái gì cả bao nhiêu gì, con này xem này, rồi nhá, có đến điều, đó mà cái gì bằng người nhà lý về gì này, đi về cả bà này, đi về cả. Raga bagus lagi, lingua balik, tiba kah? Gimana sih? So, ini kan mubarak apa? Mubarak, ini jaminan, na? Emang ujian hidup di sini pasal lupa lah. Television ni pasal ujian jam ni siapa lagi? Loba. Đó đi cho bà thì đi cho bà là xây ra sẽ được là dùng đó là
Loba lu kyo say ye mi la say ye mi loba mula say chip ba loba mula say the loba say the mula yin mi lo ma phit paw la da say yi ko loba mula say na loba mula sayအဲ့ဒါsayအညီရင်းရပါလေsay the say အဲ့တော့ဟိတ်6ပါဘယ်ဘက်မှာတက်လိုက်say the say ဘက်မှာနော်say the say ဘက်တက်လိုက်နောက်တကဟိုဘက်ကတာဟိစိတ်ကဘယ်လောက်လဲ90စိတ်ဘက်မှာပါလဲတာဟိစိတ်ပါလဲတာဟိစိတ်စေတသိက်ကဘယ်လောက်ရှင်လဲဆိုတော့52ပါမောနိနိုင်မောကျင်ပေါ့ဗျာမောနှုတ်ပါလဲမောနိနိုင်မောနှုတ်လိုက်တော့မောမှုနေနိုင်မောကျင်တော့စေတသိက်52ပါသူကလည်းပဲခုနဒုက္ခဒုက္ခလို့ပဲဝေဒနာတွေကအစိတ်ပိုင်းမြတာပြောတယ်ဒီလိုတော့မောမှုဒီတိုင်းမောဟဆိုတာကလောဘမှာလည်းမောဟိကရှင်တယ်ဒေါသမှာလည်းမောဟိကရှင်တယ်မောဟမှာလည်းမောဟိကရှင်အဲ့တော့မောမှုတွေကမောဟဆိုတာနှုတ်တယ်ဒေါသမှုကလောဘမှုကတွေကဘာလဲမနှုတ်မနှုတ်တဲ့အတွက်ဒီဘက်ကတော့50ရုပ်ကြတော့ဦးဇင်းတို့ကတာဟိစိတ်ဇာယောတာဟိပฏิသန္တိကမ္မဇာယောအဲ့ဒါကိုအဲ့လိုကျေစုပြုပါလေဗျာကျေစုခိတ်ကပါလေစိတ်6ပါးဘာကျေစုပြုလဲတာဟိစိတ်90ဘောပိနမောကျင်တော်စေနာတယ်တာဟိပိနာယောတာဟိတန်ဒီကံသာယောနာရဒတရားတို့အားတေတုတပိစ္ဆာတတိပိတေတိပြုပါတိဒါဒီလိုတော့အဲ့တော့ဦးဇင်းတို့ကဒီဘက်ကအကြောင်းဒီဘက်ကအကျိုးပစ္စည်းနဲ့ပါလေပစ္စည်းဒါပစ္စည်းနဲ့ပစ္စည်းပါဘယ်လိုများကျေးဇူးပြုတယ်လဲနော်ဗါလဲဘယ်လိုများကျေးဇူးပြုပါတယ်လဲဆိုတော့တေတုဆိုတာကသူ့ရဲ့ကျေးဇူးပြုမှုတွေကိုဦးဇင်းတို့ကနည်းနည်းဖတ်ကြည့်မယ်ဆိုရင်စာမျက်နှာ124အလယ်မှာတေတုဘာဝဗါလဲဟိတ်ရဲ့ဖြစ်ဗါလဲတေတုဘာဝဟိတ်ရဲ့ဖြစ်ဘာဝဖြစ်ဆိုဟိတ်ရဲ့ဖြစ်ဆိုတာဘာကိုပြောလဲဟိတ်တရားကဆောင်ရွက်သောစွမ်းရည်ကိုဟိတ်ရဲ့အဖြစ်လို့အမေဒီလိုကတည်းကဖြစ်ရှိပါလားဟိဖြစ်ရှိတယ်ဆိုတာစွမ်းထက်တာကိုပြောတာလေအဲ့ဒါဟိရဲ့စွမ်းရည်ပြောတာဟိတုဘာဝဟိရဲ့အဖြစ်ဆိုတာဘာဝဆိုတာအဖြစ်လို့အမေဒီလိုအဖြစ်မရှိဘူးဆိုရင်အဖြစ်မရှိရင်ဗာလေဘာဝမရှိဘူးစွမ်းမရှိတဲ့သဘောပဲနော်ဒီလိုအစွမ်းမထက်တာဘူးအမေတော်တော်ဖြစ်ရှိတဲ့လူသားဆိုရင်တော့မြန်မာစကားတယ်ဒီဟိရဲ့ဖြစ်ဆိုတော့ဘာမှပြောတော့ဘာမှပြောလဲအောင်ပြီဟိတုဘာဝနော်ဟိရဲ့ဖြစ်ဟိရဲ့စွမ်းရည်တတိကိုပြောတာဟိရဲ့စွမ်းရည်တတိကဘာလို့လုပ်သေးလဲဆိုရင်နဲ့ဖတ်ကြည့်မယ်ရှင်မောရှိတဲ့စိတ်စေမေတ္တာရှိပြီးပေါ်တည်ရှိမှုကိုပြီးစေတတ်သောတရား၏အဖြစ်တည်ပြေမောလာဝါပေတိလည်းစပတ်ကြည့်သမောပေတိဆရာတတိကိုပေလူဘာဝဟုခေါ်သည်အဲ့ဒီပိုင်ညာဘတ်ပါအောင်မယ်ရှင်မောရှင်ရဲ့တန်ယုတ်ရာစိတ်စေတဲ့ယုတ်တို့၏စေလက်တာရှိပြေပေါ်တည်ရှိမှုကိုပြီးစေတတ်သောတရား၏အဖြစ်သည်ဟေတုဘာဝဟေတိဟေတုပစ္စယတတိကိုဟေတုဘာဝဟုခေါ်သည်အဲ့မှာဦးဇင်းတို့ကစာလေးကိုတည်တည်ချာချာကြည့်မှရှိရင်တဲ့ရှင်မောရှင်ဘက်တရားဟိတ်နဲ့ရှင်မောရှင်ဘက်တရားတွေဟာ87 50နှစ်စိတ်တိုင်းစိတ်သားရောဒါယုဒါယုနတ်ဒီတရားကြီးအဲ့တရားတွေဟာခိတ်တရားနဲ့ဗာလဲရှင်မောရှင်ဘက်တွေနော်ရှင်မောရှင်ဘက်တွေအဲ့ရှင်မောရှင်ဘက်တရားစိတ်စေတဲ့ယုတ်ဒီကိုဘယ်လိုပြအောင်လုပ်တယ်လဲဆက်လက်ရှားရှိပေါ်ရှိမှုကိုဤစီတရားဤစဖြစ်စီတယ်လို့တော့မပါဘူးနော်
ဘာလဲဒီနေ့တွဲပဲပြည့်နေဥစ္စာတွေကိုဘာလုပ်လဲဆက်လက်ကြာရှည်ရအောင်ထောက်ပံ့ပြီးစပြည့်တယ်လို့မဆိုလို့စပြီးတော့မရှိသေးတော့ရှိအောင်ဖန်တီးပေးတယ်လို့ဒီလိုမပါဘူးဘာလဲဆိုတော့ရှိပြီးသားရှင်တွဲနေတာတွေကိုဆက်လက်ကြာရှည်တည်ရအောင်ဆိုရပြီပေါ်ဆောင်ပေးတယ်ဒါပါလေးဦးဇင်းတို့ကဘာလဲဆိုတော့ဥပမာပေးရင်တော့ဒါပါတော့ဒီတယောက်ကရောင်းဝယ်ပေါက်ကားတဲ့လုပ်ငန်းလုပ်တယ်ဒါပေမဲ့သူ့မှာရင်းနှီးရလည်းနဲလာပြီတဲ့ဆက်လက်ရက်ဒီကူကသိပြီးတော့ဗာလဲမရေရာတော့ဘူးမတိကြတော့ဘူးတဲ့ရင်းနှီးတူထည့်နိုင်မှာဗာလဲရမယ်ဆိုတော့မိတ်ဆွေတယောက်ကတကယ်ချင်းမနဲ့လည်းလောကကြီးစီပြီးရလားဘာလာညာပြီးတော့ပြီးသွားတယ်ကွာဒါပေမဲ့ရေရှိပြီးတော့ဘုရားတော့ငါမှခက်ကြုံရသေးတယ်ဘာညာဆိုတော့အဲ့ဒါဆိုတော့တကယ်ချင်းဘယ်လောက်များလို့တယ်လဲပြောပါသူကူညီမယ်ဆိုပြီးတော့သူကကူညီလိုက်တယ်ဆိုရင်သူရဲ့လုပ်ငန်းဟာဘာလဲဆက်လက်ကြာရှိတည်တံ့သွားစီမဖြစ်သေးတာကိုဖြစ်အောင်လုပ်တဲ့သဘောမဟုတ်ဘူး။အဲ့ရဲ့စွမ်းရည်လေဖြစ်ပြီးသားဟိုမှာပါလေဆက်လက်ကြာရှိတည်တံ့မှာဆောင်ရွက်ပြီးတဲ့သဘောကိုအဲ့ရဲ့စွမ်းရည်အဲ့ရဲ့ဘာဝဘုရားဘာဝခေါ်တယ်။ဟုတ်ပြီနော်။နောက်တစ်ခါဒီဘက်မှာဇာတိ125ဇာတိကိုဖတ်ကြည့်ပါဦးအကြောင်းပစ္စည်းဖြစ်သောအေရိယာတို့ဖြစ်ပေါ်လာရင်ကိုယ်အေရိယာတို့သည်ဆိုင်ရာအကျိုးပစ္စုပန်ဖြစ်သောစေစေသေးယုတ်တရားတို့၏ဆက်လက်ကြာရှည်တည်နေအောင်ပြီးစေတတ်သောတရားဖြစ်ပြီးအေတုဘာဝမည်သည်ဒါလေးနဲ့ဖတ်လိုက်တော့ကိုရှင်းသွားလားဒီတရားတွေဖြစ်လာရင်တဲ့နော်ဆိုင်ရာစိတ်စေတသိက်ယုတ်ဒီပါလဲဆက်လက်ကြာရှိဒီတရားမှုဖြစ်တယ်ဥပမာအဖြစ်ပြောလို့ရှိရင်တော့တဲ့လောဘကြီးဖြစ်လာရင်လောဘနဲ့ဆိုင်တဲ့ကာယကံဝစီကံမနောကံမှုဆိုတဲ့စိတ်စေတသိက်ယုတ်တရားတို့ကိုဆက်လက်ကြာရှိပြီးတော့ဒီနေတဲ့ဒီတရားတွေဖြစ်တာတိတိပါပါတဲ့ဦးဇင်းတို့ကဘာလဲဆိုတော့ဒီလောကမှာနှစ်သက်စရာတွေကိုနှစ်သက်တယ်နှစ်သက်တတ်တဲ့ဒီလောဘဖြစ်လာလို့ရှိရင်နှစ်သက်စရာအာယုန်ဒီအပေါ်မှာပါလဲကြာရှည်လေးပြည့်နှစ်သက်အောင်ဘယ်သူကလုပ်ပြီးနေတယ်လဲဆိုတော့ဒီလောဘလုပ်ပြီးတယ်ဒေါသလည်းပဲဒေါသစိတ်ထက်တလဲလေးဖြစ်ပေါ်အောင်ဘယ်ဟိတ်ကလုပ်ပြီးလဲဆိုတော့ဒေါသဟိတ်ထက်တလဲလေးဆက်လက်ကြည့်ရှိနေအောင်လေတနေ့လုံးဒေါသထွက်တယ်အမေဒီလိုလားဒီနေ့ပါလေတနေ့လုံးဒေါသထွက်နေတယ်ဒါဘယ်လိုကဘယ်ဟိတ်ကအားကောင်းဒေါသဟိတ်ကအားကောင်းရောဒီဒေါသကြီးမပြေနိုင်ပဲချိန်တနည်းကိုနော်တညလုံးရှိဘူးလားရှိပါတယ်ရက်ဆက်ရှိပါတယ်အဲ့လိုကြီးရှိတာဟုတ်လားအဲ့လိုကြီးဖြစ်တာဟာဘယ်ဟိတ်ကအားကောင်းလဲဒေါသဟိတ်ကအားကောင်းတယ်နော်အဲ့ဒါကြောင့်မလို့ကာလီကြတော့ကိုယ့်ဘောဒါပါတော့အကျိုးရုပ်စရာတွေလုပ်တယ်ဆိုလို့ရှိရင်နော်အကျိုးရုပ်စရာတွေလုပ်တဲ့လူဒေါသဖြစ်တယ်ပေါ့နော်ဒေါသဖြစ်တဲ့အခါကျတော့အဲ့လိုအကျိုးရုပ်စရာလုပ်တာကိုတောင်းမှငါကသိခံနိုင်တယ်ဆိုရင်ဘာပါရမီပြည့်ပေါ့ဘာပါရမီပြည့်ရတယ်ခန္တီပါရမီဖြစ်စည်းရရောက်တယ်ဟုတ်တယ်အကျိုးရုပ်စရာတွေကိုလုပ်တဲ့လူမရှိဘဲနဲ့သိခံတဲ့ခန္တီပါရမီရပါမှာမရပါဘူးမရနိုင်ဘူးရနားလာတယ်အဲ့ဒါကြောင့်မလို့အဲ့ဒါဒါပါတော့မေတ္တာတရားကြီးမားတဲ့လူနော်ကရုဏာတရားကြီးမားတဲ့လူနော်မုဒိတာတရားကိုဥပဒေကြီးမားတဲ့လူတွေကြတော့သိခံတယ်နော်ဘယ်လိုလုပ်ပါလဲသိခံတယ်အဲ့ဒါမှလည်းကိုယ့်ရဲ့ခန္တီပါရမီရပါလဲပြည့်မှာဒါဆိုခန္တီပါရမီမပြည့်ဘူးအဲ့ကျန်ကျန်ပမာရလူရလည်းခန္တီပါရမီဆိုကျန်ကျန်ပမာပြောရလို့ရှိဘုရောကဘာလဲဆိုတော့ဘုန်းကြီးကနေလူတက်သွားတယ်ပြောပါတော့အဲ့ဒါဘာလို့လူတက်တာလဲဘုန်းကြီးဘဝမှာနော်ဒီလိုပဲကောင်းမွန်နေရတယ်ဘုန်းတော်ဘာငါခန္တီပါရမီဖြစ်နေတယ်ခန္တီပါရမီဖြစ်နေလို့တဲ့ဘာသာဘုန်းကြီးမှာဆိုတော့ဘာမှခန္တီပါရမီသိမဖြစ်ရဘူးလေတဲ့ကိုယ့်ကိုယ်ပဲနေတယ်ဆိုတော့ဟုတ်ကြအဲ့ဒါထားပါတော့
အိမ်တော်တွေပါနေပြီးတော့ရောက်ခမကိုလည်းသိခံရတယ်ကွာတဲ့ဟဲ့အဲ့ဒါဘာလဲဆိုတော့သားပါတော့အကုန်လုံးပေါ့နော်ရောက်ဖတွေကိုလည်းပါလဲသိခံရတယ်ခေမတွေပါလဲဒီအကုန်လုံးပေါ့သိခံရတယ်ဆွေမျိုးသူဆွေမျိုးတွေရောအကုန်သိခံရတယ်ဆိုတော့ကံဒီပါရမီဖြစ်တယ်လို့ပဲအမကျဉ်းကျဉ်းမှမှာဗျာအဲ့ဒါဆိုတော့ဟိုကြောင်းညံတော့ကြောင်းညံပြင်းတယ်ပေါ့နော်အဲ့ဒါဘုန်းကြီးဘဝကပါလဲဆိုတော့ပို့ပြီးတော့သိခံရတယ်ဗျာလူတွေကမှကိုယ့်မိသားစုတွေပဲကိုယ်ကသိခံတယ်နော်အဲ့ဒါဘုန်းကြီးတွေကကိုယ်သားသမီးလည်းမဟုတ်ဘူးနဲ့ကိုယ်လည်းမွေးထားတာမဟုတ်ဘူးနဲ့သူများသားသမီးတွေကိုသိရမလိမ္မာရင်တော့အဲ့ဒါမျိုးမျိုးကျုံရတယ်အဲ့ဒါအကုန်လုံးသိခံဒကာရမတွေလည်းပါလေသိခံဒါအကုန်လုံးသိခံတာတွေများဘုန်းကြီးကမှပုံပြပါဗျာနော်အဲ့ဒါဘုန်းကြီးကအဲ့ဒါဘုန်းကြီးကမှအပူပင်များတယ်ဆိုတာလေအဲ့ဒါဘူဝင်ကြီးများတယ်ဆိုတော့ဒီပေရန်ဆိုရင်တော့ခန္တီပါရမီကဘုန်းကြီးမှမှာနော်အဲ့ဒါခန္တီပါရမီရရှိရပါအဲ့ကျောင်းတိုင်တော့လေတရွာလုံးအသိခံအဲ့ဒီရွာမှာသွားတိုင်လေအဲ့ဒီရွာလုံးအသိခံတာသိမခံနိုင်လေအဲ့ရွာထွက်ပြေးတော့ပဲသိခံမိနေနိုင်လဲပါလေသိခံပြီးတော့ပဲသိမခံနိုင်ရင်တော့အဲ့ရွာထွက်ပြေးဒီမတိတိရသွားတာအဲ့ဒါမလို့ခေထားပါတော့အဲ့ဒါခန္တီပါရမီဘယ်ကနေပဲရောက်သွားတာလဲဒေါသနဲ့ဆိုင်ဟုတ်လားဒေါသနဲ့ဆိုင်တာဒေါသကြီးမကြည့်ဟုတ်လားဒေါသဟိတ်ကြီးဒေါသမပြေတာကြီးရှိနေတာအဲ့တော့ဒီဟိတ်နဲ့ဆိုင်တဲ့စိတ်စေတသိက်ယုတ်ဒီဟာဟိတ်အားကောင်းရင်သူနဲ့ဆိုင်တဲ့စိတ်စေတသိက်ယုတ်ဒီအားကောင်းတာအားကောင်းပါရေတောင်းပြီးအားကောင်းတော့ပင်စီကိုင်းတဲ့ဒီအားကောင်းတယ်အဲ့လိုသူကဖြစ်စီတာမဟုတ်ဘူးအားကောင်းအောင်လုပ်ပြီးဆက်လက်ကြာစီပြီးကြဒီအပင်ဖြစ်လာအောင်ကတော့ဘယ်သူကလုပ်ပြီးလဲမျိုးစေ့ကလုပ်ပြီးဟုတ်နော်မျိုးစေ့ကနေလုပ်ပြီးတာဗျအပင်ဖြစ်အောင်တော့အပင်ဖြစ်အောင်ကဟိတ်တရားလုပ်ပြီးတာမဟုတ်ဘူးအမြစ်ကလုပ်ပြီးတာမဟုတ်ဘူးဟုတ်နော်မျိုးစေ့ကလုပ်ပြီးတာမျိုးစေ့တို့ဗါလဲရေတို့ကနော်ဒီလိုလုပ်ပြီးတာအမြစ်ကဘာလို့ပဲလုပ်ပြီးတာအမြစ်နဲ့နိုင်တာဦးဇင်းတို့အဲ့မှာတချို့ကကြော်ပြီးတော့မြင်တယ်ဒီလောကတော်မောဟတွေကသူနဲ့ဆိုင်တဲ့စိတ်စေတသိက်ယုတ်ကြီးဖြစ်အောင်လုပ်တယ်လို့ဒီတုပစ္စည်းကိုတာမန်အားဖြင့်ဒီလိုသွားမြင်ကြမဟုတ်ပါဘူးကုသိုလ်အကုသိုလ်တွေဖြစ်အောင်လည်းဘယ်သူကလုပ်လဲဟိတ်တရားကလုပ်တယ်လို့ပြောတာမဟုတ်ပါဘူးဟိတ်တရားကကြာရှည်လင်းဖြစ်အောင်တာပါလေဆောင်ရွက်ပေးတဲ့သဘောသာရှိတယ်ဟိတ်တရားကိုယ်တိုင်ဒီပြင်အကုသိုလ်ဖြစ်တယ်ကုသိုလ်ဖြစ်တယ်နော်သူအားကောင်းရင်သူနဲ့ဆိုင်တဲ့ကုသိုလ်အကုသိုလ်တွေကပိုအားကောင်းလာတယ်ဒါပဲကုသိုလ်အကုသိုလ်ဖြစ်အောင်လုပ်တာမဟုတ်ဘူးအဲ့ဒါကိုဆက်ပြီးရှင်းပြမှဆိုရင်တဲ့ဘာလာလဲဆိုတော့နော်ဟုတ်ပြီအဲ့မှာဦးဇင်းတို့ကအဆင့်မကြော်ခြင်းနဲ့ပေါ့အကုသိုလ်တွေဖြစ်အောင်လုပ်တာကအာယောနိမတော်မနာတိကအဲ့ဒီတရားရဲ့ရှိမှာနော်အာယောနိတော်မနာတိကာရဒီဒါဆိုရင်ဦးဇင်းတို့မျိုးစိနဲ့တော့မျိုးစိပေါ်လို့ရောက်ဟုတ်လားအာယောနိတော်မနာတိကာရကြောင့်ဘယ်လိုဖြစ်လာအကုသိုလ်ဟိတ်လောဘဒေါသမောဟတွေအဲ့အကုသိုလ်ဟိတ်ဆိုရဲရေတောင်းမြစ်ကမှာအကုသိုလ်ဆိုင်ရာစိတ်စေတသိက်ယုတ်ဖြစ်လာတော့ကြာရှည်လေးမြင့်ပြီးတော့ဒီလိုကြည့်ရတယ်။ဒါဒီတရားလေးကိုကြည့်တာ။နောက်တစ်ခါယောနိတော်မနာတိကာရဒီကုသိုလ်ဟိတ်များဖြစ်အောင်လုပ်ပြီးလေကုသိုလ်ဟိတ်ဒီအားကောင်းနေနေများကုသိုလ်နဲ့ဆိုင်တဲ့စိတ်စေတသိက်ယုတ်တွေပါလေအားကောင်းပါကြာရှည်လေးမြင့်ဒါဟိတ်ရဲ့စွမ်းရည်ပဲဟိတ်စွမ်းရည်ကကြာရှည်လေးမြင့်ပြီးလာအောင်ပါလေဆောင်ရွက်တဲ့စွမ်းရည်ကုသိုလ်အကုသိုလ်ဖြစ်အောင်လုပ်တာမဟုတ်ဘူးဟုတ်ပါဘူးကုသိုလ်အကုသိုလ်ဖြစ်အောင်လုပ်ပေးတာကဘယ်လိုလုပ်ပေးတာအာယောနိသောမနာတိကာရနဲ့ယောနိသောမနာတိကာရလုပ်ပေးတာပိုက်လိုက်ဒါလေးပြချစဉ်းစားဒါလေးကျတော့ဒီဓမ္မသဘာဝနဲ့လက်တယ်ပေါ့နော်နောက်တစ်ခါဒီတော့ဟိတ်ကိုကအကုသိုလ်ဟိတ်6ပါးကုသိုလ်ဟိတ်3ပါးကုသိုလ်ဟိတ်3ပါးကုသိုလ်ဟိတ်3ပါးပေါင်း6ပါးပြဒါပေမဲ့ဟိတ်ကတကယ်ရှိတာကကရိယာအပြာကရာဟိသုံးပါးလည်းရှိတယ်ဝိပက်အပြာကရာဟိသုံးပါးလည်းရှိတယ်အဲ့ဒါတွေကတော့နာမည်ကကုသိုလ်ဟိနဲ့တူတဲ့အတွက်ကြောင့်မလို့တူရာကိုပေါင်းထားလိုက်ရင်တော့6ပါးပဲရှိတယ်အကုန်လုံးပြန်ကျလိုက်ရင်တော့ဟိကဘယ်လောက်ရှိတာလဲဆိုရင်3လေးလီ
Sanabang Abya Kadahilu, Kriana with a go pound coin or Abya Kadahilu, pound for line of Uyu. Can do you know, Sanabashi, Yahiga, or Mari, Sanabashi. Kriya Abya Kadahi Lepe, Kriya Abya Kada Saya, says the Yuki, Jashi living in the home, because on your bed. Oh, we bear Abya Kadahi Lepe. We may have Yagarana sign a says the thing you off, happy me. And I clear the ball, here the ball. Clear Yagarahi, who ain't Java Bala, Nira, Nudia, Nudia machine. Nira, Nudia, Nudia, Nia machine, Nira, not machine. Nira, Nudia machine, Piayan, Duki. Awi Baka, Juba Bido, the Boha, Korea, Abia, you see that. Abiana Makida, Okia, no. Even Yagaraja, Kudu, Kanibala, Awi Baka, the Boha, Juba Bido, the Boha, we pay Abia Gadahi, coming in. And I don't know. Hediaga, Sayaku, Abu, Pisi, Sura, Hotala. Hediaga, Bawel, Billy. Saya, Abu, Yai, Sashi, Vida, or Vida, Ma, Hey, the Ba, Hey, Bawa, Hey, Swai, no. Pidu Bawa, Hey, Pilia. That's why you. No. PC တဲ့လူပါPC တဲ့ဆိုတော့စွမ်းရည်ရှိတယ်ဒီမကြီးကဆွဲတာတော်ငါလည်းလက်ရမြောက်တာပဲကွာတော်အဖြစ်ရှိတဲ့ကောင်ပေါ့နော်ဒီလိုဆိုရင်ဗာလဲစွမ်းရည်ရှိတာပြောတာပါလေဟိရဲ့စွမ်းရည်ဟိရဲ့ဘာဝကတော့ဆံရကုသိုလ်အကုသိုလ်လို့ဗာလဲကြာရှိလေးပြင်းပြီးတော့ကုသိုလ်အကုသိုလ်ဖြစ်အောင်လုပ်တဲ့အကြောင်းတရားကတော့ယောနိတော်အာယောနိတော်တာဖြစ်ပါလေဟိကလုပ်တာမဟုတ်ဘူးHey, the area good or good to appear on Loda. No, you only don't know Loda. Hey, yes, on your check out or Chashi, Loda. And I was in the River Maya or did you any Wara, you in the Shimbian. A very Wara, you saga dog. Eric Lego Mariana Lego, good or good to Abia do. The Arabi, good or good to Abia, people, easy as the body. Hey, wow, hey, me, the one hole, ma. Nada, do what I'm ma. Take a deal on the way. Good to be on the hole. None. There are where Jedwin is in our area. And I was saying, hey, the eye would I want to hit me. Good to out to my leg. Hit me. To a good out to. Khi đi ra cái về nó sẽ thấy cái miêu đi lấy sản nhau đấy cả là cái đồ cái gì đấy bị cái chú à bị cái gì đó cái nhà thì cái đồ cái gì đấy rồi cái nhà cô đại qua là bao nhiêu cái đồ hay con đi đang rồi cái đồ hay phi ảo nó là cái nhà đấy miêu sa đi cái đồ gì đấy vậy Don't you? Care of the Galia, good ching and yogi, Nalipa, Nalababi. Appreciate you somehow, hey, the other to up to Abia, PC, Sudi. Because the Gali, hey, the other, I mean, to up to Abia, so good out to Abia, no, hey, the other, hey, the other, easy, rather than you. Hey, the other, shiny out. Hey, chop on my other, machine the key. Đấy là cái gà mà cái nhà bảo đó là vì mà nó bị mà bạn nhanh nó đi chơi sinh ra bảo thấy cháu vào thì ví dụ ông ở nhà gà thì là do cái trái nhà bà mới xì thấy cháu vào thì chưa làm gì rồi xin mà xây dựng thì cứ nè chính nhà là chỉ đi ra thì cái này xin phép thì đi chơi và đi ăn nhiều lô cứ đồ ở nhà gà thì cái gì này thì sinh ra nhà gì cái hình nhà mà lúc này cái gì vậy? Hình nhà của này là cái đồ cái gì? Hình này xem về cái đồ cái gì là vậy? Ai cái gì là gì? Thế đó, tôi nói đi thôi thì là hình nhà này nè,
Pisi kan yang jitu itu aku ada yang lalu dia bawa dilu senza dia pisi dia itu aku dia pisi kan lo pisi kan itu aku dia pisi dia kan lo dah dilu lo jadi lo yang yusaji yusaji itu perlu lalu yang terlalu ấy từ cao là sự gì mà thấy cháu bà này xem về sẽ thì điều gì đủ là này gì cũng được áp dụng ra gì số lên đó gì số lên mỏ người này mỏ thì xem về cái chỗ này là này ba gì áo cũng được mỏ vô ra đâu đi rồi mỏ người à bà này anh bây giờ họ ra được cái nào nào cái ai sẽ phải gọi là sản sinh ai sẽ lấy xem về thì anh này mà bảo lúc gì đó anh bây giờ là màu chưa ra đâu mà là rồi ra đó về mấy thì đó phải đấy aku tu màu đâu anh bây giờ là màu đâu là gì rồi là phải đấy rồi aku tu màu anh bây giờ là màu rồi đấy để giàu quá bây giờ cái này mà bảoအဲ့လိုလည်းပဲရောက်သွားပြန်ပြီဤသို့လျှင်ရှင်ဘက်အကျိုးပြည့်စုံကြတဲ့မပေါင်းတဲ့ဖြင့်မောမှုနဲ့မောဒီအောက်သို့မဟုတ်အာရိစိတ်ဒီလည်းအပြာကရာမဟုတ်ဘူးယူဆတရားပါလေဖြစ်နေပါလေစင်စစ်တကယ်တော့မောမှုတွေနဲ့မောဟလည်းပဲအောက်သို့စစ်ပါအာရိစိတ်လည်းအပြာကရာတရားစစ်တွေပါတဲ့ဒီလေးပဲဒီရောက်သွားပြီအဲ့နဲ့လည်းနည်းနည်းချိတ်ဆက်မိရလားနည်းနည်းဒီချာလေးဖတ်ပြီးတော့နော်စဉ်းစားအောင်ပါအေးကြတော့လည်းပြန်ပြီးဒီချာလေးဖတ်ပြီးစဉ်းစားနော်ကိုယ့်ကိုယ်လည်းနည်းနည်းပါးပါးချစ်လေးထုတ်ပြီးတော့ကိုနားလည်းတယ်လို့ရေးလိုက်ကိုကြောင့်အပြန်အလန့်ရှင်ဘက်ချင်းပါလေကျေးဇူးပြု၍ကုသိုလ်အကုသိုလ်အပြာကရာပြုလို့ပြည့်စုံပြီးတော့ယူဆလည်းပဲယုတ်တိမဏ္ဍန်တော့ယူဆတာဖြစ်ပါလေနော်ယုတ်တိမဏ္ဍန်တော့ပါလေယူဆတာဖြစ်ပါလေဟိုမှာလည်းဟိတ်တပါးရှာနေတယ်ဆိုတော့အဲ့လိုဖြစ်ပါလေဒါကြောင့်မလို့ပိတ်တရားကိုယ်တိုင်ကကုသိုလ်အကုသိုလ်အပြာကရာတရားဖြစ်နေပြီတခြားတစ်ပါးရှာဖို့လိုနေခြင်းဆိုရဲမပြည့်စုံဘူးတစ်ခုရဲ့တို့ဟိတ်နေရှင်မစိတ်တွေယူရတော့အပြန်အလှန်ကျေးဇူးပြုသဖြင့်ကုသိုလ်အကုသိုလ်အပြာကရာဖြစ်ကိုပြည်စီပြီးတော့အချက်ကလည်းမမှန်ကန်မသိမြတ်မလျော်ခြင်းတို့ကြောင့်အပရိယာရဲ့ယူဆတော့မသိမြတ်ပါဘူးဒါကြတော့အဲ့လိုမိမို့ဒီလာမေးရင်တော့ဒါတော်တော်အဘိဓမ္မာပညာရှင်တွေအနေနဲ့လာမေးဖြေတဲ့လူတွေနော်တကယ်မိမှာပညာရှင်တွေကိုမေးတဲ့သဘောနဲ့နော်မှတ်ယူပြီးတော့မေးတယ်လို့အောင်းမိပေါ့ဟိုလည်းမိမှာပညာရှင်ပြီးဖြေချတယ်အောက်မှာတော့အမှန်မှာတော့ကုသိုလ်အကုသိုလ်အပြာကရာဖြစ်ကိုပြီးစီတဲ့အကြောင်းကတော့ယောနိဘောမနာတိကာရတင်းလျောက်ပန်းလျောက်ခံသောကုသိုလ်ဖြစ်အောင်နှလုံးသွင်းခြင်းကြောင့်ကုသိုလ်ဆိုင်ရာဉာဏ်နဲ့ရှင်ဘက်စိတ်ဉာဏ်ရည်ဖြစ်ပါလေအာယောနိသောမနာတိကာရတင်းလျောက်ခံသောကုသိုလ်ဖြစ်အောင်နှလုံးသွင်းခြင်းကြောင့်အကုသိုလ်ဆိုင်ရာဉာဏ်နဲ့ရှင်ဘက်စိတ်ဉာဏ်ရည်ဖြစ်ကြပါလေ။မှာတော့ယောနိနဲ့အာယောနိအကုသိုလ်ဖြစ်အောင်နော်ယောနိသောမနာတိကာရအသိနှလုံးသွင်းခြင်းအာယောနိဗာလဲအာယောနိသောမနာတိကာရမသိနှလုံးသွင်းအမှန်ကတော့ပြည့်စုံအောင်ပြတာကတဲ့လျောကံစွာမှန်ကန်စွာကုသိုလ်ဖြစ်အောင်နှလုံးသွင်းတတ်ခြင်းမှန်တော့ယောနိသောအမှန်တိုင်းမြင်အာယောနိသောကအမှန်တိုင်းမမြင်အာယောနိသောအမှားမြင်မှန်မြင်တယ်ဒီလိုရှိတယ်အဲ့ဒါဆိုတော့ဦးဇင်းတို့လောကပြောနေတဲ့ပါလဲဆိုတော့ pessimism လို့ပါလဲဘောမြင်ဝါဒစိုးမြင်ဝါဒ pessimism ရပါလဲဘောမြင်ဟမ်အကောင်းမြင်လို့အဆိုးမြင်လို့ဆိုရှိပါတယ်နော်အဲ့ဒီအကောင်းမြင်အဆိုးမြင်ဆိုတဲ့ဝါဒတွေကမှန်တော့အကောင်းမြင်ဝါဒကောင်းမြင်ဝါဒဆိုကောင်းမှာမကောင်းကောင်းပါဘူးဒါပေမဲ့မမှန်နိုင်လို့အကောင်းမြင်တွေကိုကတော်တော်ခက်တာမှန်လဲမှန်တယ်ကောင်းလဲကောင်းတယ်အဲ့ဒါမှအကောင်းလို့မြင်
mà có này có miền bi vào rồi ra bằng nè mà cái này vào đây rồi có miền vào này chỉ vào rồi đó cái nào vô đi rồi vô đi rồi amma miền Tây bị cái đồ gì ông nó lông lên cái tàu vô đi amma mà miền bên này áo cái đồ gì ông nó lông lên nào ai vô đi đó amma miền này này là sao này nhé amma yêu vô đi đâu mình đi cả sao lại vào rồi đó là vào đó là amma yêu đi đấy là gì à cái là đi cả đó cái đồ thì sao biết là đi ăn sẽ này không mà nó và lại số đó thì ai đi này trả bài bây giờ thì mình cũng trả ra đấy bảo vệ cái hàng bút ký số nào bây giờ và lại số đó thì ai lý với cái đó đó mà nó quay lại bảo nó tao thấy mà nó bảo nó quay lại bảo cũng mà là lý với thì ông nó bị lại bảo đó cứ đôi khi à để mình đi ăn này còn gì ông mà cứ đôi khi mà lại anh ấy làm việc nó không gì nói thì có aku tu biar kriya abyagrafiya đó avivaga ba kriya so biya yana lo vipe abyagrafiya avivaga ba जो भी तो भी नहीं बना सकता कहीं ने मसल पाओ कहीं ने मशीन पाओ तो आगे भी बोलता ना तो जाओ मैं सब यहाँ ले योनी तो भी मनाती करो जो ओपना जीवा कुदला रमा ओपिसनी ओपना जा कुदला रमा बियोजनी यहाँ तो योनी तो मनाती करा शिवा फिर को ये तो कुछ दिया फिर को ये तो दिया जुवा को योनी तो मनाती करा हो गया कुछ आगे तो भी चाहिए जाओ भी बारे हो बारे ना अभ्यागरा दिया अभ्यागरा फिर दूसरी आप जो दिया ना चाहिए करने ना चाहिए जो को मशीन सीधा नहीं चाहिए दिया ना अभी क्रिया फिजिंगा दूसरी आप में चीज़ हो जाऊँ भी इधर क्रिया फिजिंगा करने चाहिए क्रिया उसे नवाब या अभ्यागरा फिजिंगा जो में भी तो होने चाहिए ऐसा तो अच्छे बोल ऐसा का उसे नवाब माले चुरो तीजू देखा ना तीजू बाबा है ये किसुरा है ये स्वयं किसुरा माले ही कुदो आगुदो अभ्यागरा फिर आऊँ लोटा है ये स्वयं ला है ये स्वयं या बाले साया ini lagi di sini saya itu awal saya sendiri jadi itu jadi tidak saya bikin tahu awal itu awal itu digebi yang lu jaga kalau yang itu loh lau đi rồi oke ini là lau về chỉ là bởi vì em lau mà thì thứ này ra mà bây giờ đó